တာလီတော့ပါဒီကနေ့ဧပြီလ29ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်တွေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသားမယ့်သတင်းတွေကတော့မောင်တော်ကြီးကမြေနေချာဆောက်ဌာနချုပ်စခန်းအပါအဝင်လှဖူးခေါင်ပြင်ဖြူစခန်းတွေကိုအေအေကဒရုန်းတွေနဲ့တိုက်ခိုက်နေတဲ့သတင်းတန်တွင်းမြို့နယ်တထေးရီအာလျက်စီဆောက်လုပ်ရေးကုမ္ပဏီနေရာအပါအဝင်နနေရမှာတိုက်ပွဲတွေပြင်းထန်နေပြီးတရုတ်အင်ဂျင်နီယာတွေအပါအဝင်ဝန်ထမ်းတွေဟာစီမံကိန်းကိုဆွန့်ခေါ်ထွက်ပြေးသွားတဲ့တည်င်းနဲ့ပူတီတောင်မှာအေအေထုစစ်ပြင်းထန်နေပြီးစစ်ကောင်စီကအတွဲလိုက်ဒုံးတွေဇက်တိုက်လေရင်တွေနဲ့ပြန်လည်ခုခိုက်တိုက်ခိုက်နေတဲ့တည်င်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့တည်င်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်မောင်တော်မျိုးနဲ့မိုင်းအနည်းငယ်သာဝေးတဲ့လက်ကျန်စခန်းသုံးခုကိုအေအေကဒရုန်းတွေနဲ့မနေ့ကစတင်တိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါရယ်အဲ့ဒီစခန်းသုံးခုကတော့ကြီးကပ်မြေနေခြားသောဌာနချုပ်စခန်းနေချဆောင်တပ်ဖွဲ့ခွဲနခခ30လှဖိုးကောင်းစခန်းနဲ့နေမြေ6ပြင်ဖြူနေချဆောင်စခန်းတွေဖြစ်ကြပါရယ်။မောင်တော်မြို့နယ်မြောက်ပိုင်းကစစ်ကောင်စီနေချဆောင်စခန်းတွေနဲ့စစ်ပြူဟာကုန်းတွေဖြစ်ကြတဲ့ဒုံညိုတောင်ပြိုလက်ဝဲနဲ့လက်ရအောင်တပြေကြောင်နပေခမောင်းစိတ်တမန်သာကျင်းချောင်း24ပြူဟာကျင်းချောင်းနခခခွန်ငခုရရွံ့ညွတောင်စားတဲ့စခန်းတွေအားလုံးကိုအာရခတတော်အေကအပိသက်သိမ့်ပိုက်လိုက်ပြီးတဲ့နောက်မှာအခုလက်ကျန်စကန်သုံးခုကိုအေအေကဒရုန်းတွေနဲ့စတင်တိုက်ခိုက်ခဲ့တာပါမနေ့ကမနေ့7နာရီကျော်မှပြင်းထန်စကန်ကိုအေအေဘက်ကဒရုန်းနဲ့ဘုံတလုံးချခဲ့ပြီးနေ့လေပိုင်းမှာနောက်ထပ်ဘုံတလုံးချကညနေပိုင်းမှာတော့လှဖိုးခေါင်နဲ့ကြီးကန်းပြင်ကိုဇက်တိုက်ဒရုန်းနဲ့ဘုံချတိုက်ခိုက်ခဲ့တယ်လို့ဒေသခံတယောက်ကပြောပါရယ်အဲ့ဒီစကန်သုံးခုစလုံးကိုအချိန်မရွေးအေအေကထိုးစစ်ဆင်တိုက်ခိုက်လာနိုင်တဲ့အတွက်တိုက်ပွဲတွေပြင်းထန်လာနိုင်တယ်လို့ဒေသခံတွေကဆိုပါရယ်တန်ရွေးမြို့နယ်တထေးရီအာလျက်စီဆောက်လုပ်ရေးကုမ္ပဏီနေရာအပါအဝင်နနေရမှာတိုက်ပွဲတွေပြင်းထန်ပြီးတရုတ်အင်ဂျင်နီယာတွေအပါအဝင်ဝန်ထမ်းတွေဟာစီမံကိန်းကိုဆွန့်ခေါ်ထွက်ပြေးခဲ့ကြတယ်လို့ဒေသခံတွေကသိရပါဗျ။တန်ရွေးမြို့နယ်တထေးရီအာလျက်စီစီမံကိန်းတွေကဆောက်လုပ်ရေးကုမ္ပဏီရုံးတွေရှိအားပလိုင်းချောင်းအပါအဝင်နေရာတစ်ခုမှာဧပြီလ28ရက်နေ့မနက်ပိုင်းကစပြီးအရခတ်တတော်အေအေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံတွေကနရင်းစရာကိုပြောပါရစေ။တိုက်ပွဲဟာမနက်7နာရီခွဲဝန်းကျင်ကနေညနေ3နာရီလောက်အထိဖြစ်ပွားခဲ့ပြီးစစ်တပ်ဖက်ကအထိနာနေတာကြောင့်စစ်ကောင်စီရဲတပ်ကလက်နက်ကြီးနဲ့ပစ်ကူခဲ့တဲ့အပြင်3နာရီခွဲဝန်းကျင်မှာလေရင်နဲ့နေရာတစ်ခုကိုလာရောက်ပုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါရစေ။တထည့်ရီအာလျက်စီစီမံကိန်းအထိကိုတိုက်ပွဲထဲကလက်နက်ကြီးကြီးတွေကြားရောက်လာတဲ့အတွက်အဲ့ဒီမှာအလုံးလုံးကင်နေတဲ့တရုတ်အင်ဂျင်နီယာတွေအပါအဝင်တရုတ်ဝန်ထမ်းတွေနဲ့စီမံကိန်းမှာလုပ်ကိုင်နေတဲ့မြန်မာဝန်ထမ်းတွေဟာဧပြီလ26ရက်နေ့ကစခန်းကိုဆွန့်ခေါ်သွားကြပြီလို့သိရပါဗျ။အရခတက်တော်ဟာတန်တွင်းမြို့နယ်အရှေ့မြောက်ဘက်စစ်နမိုင်ခန့်အကွာမှာတည်ရှိတဲ့တထည့်ရီအာလျက်စီစီမံကိန်းကိုတင်ပိုင်မဲ့အနေထားရှိနေပြီးစစ်ကောင်စီကတော့ဒီတိုက်ပွဲတွေအတွင်းလေတပ်နဲ့ရေတပ်ကိုအဓိကအသုံးပြုပြီးခုခံကာကွယ်နေတာလည်းဖြစ်ပါတယ်။တထည့်ချောင်းရီအာလျက်စီစီမံကိန်းကြာသွားရင်တော့စစ်တပ်တရင်အနေငသာရှိတယ်တန်တွင်းမြို့နယ်ကဘာကြောင်ငပလီကမ်းခြေဟာလေအေအေလက်ထဲကိုကြားရောက်သွားနိုင်တယ်လို့ဒေတာခန်တွေကသုံးသပ်ပြောဆိုမှုတွေလည်းထွက်ပေါ်နေပါတယ်။ဘူးတီတောင်မြို့နယ်ကစစ်ကောင်စီရဲ့တရင်တပ်ဖွဲ့တွေကိုအာရခတ်တတော်အေအေကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေပြီးတိုက်ပွဲတွေပြင်းထန်နေကစစ်ကောင်စီကအတွဲလိုက်ဒုံးတွေဇက်တိုက်လေရင်တွေနဲ့ပြန်လည်ခုခံနေတယ်လို့ဘူးတီတောင်ဒေတာခန်တွေကပြောပါတယ်။ဘူးတီတောင်ဟာအရေးကြီးပြီးအချိန်မီအစွမ်းကုန်မတိုင်နိုင်ရင်စစ်ကောင်စီတပ်တွေအကြဆုံးများစွာနဲ့ဆုတ်ခေါ်ရနိုင်ကလေကြောင်းပစ်ကိုအရင်လိုအပ်နေပါတယ်လို့ဘူးတီတောင်တိုက်ပွဲနဲ့ပတ်သက်ပြီးတော့စစ်လော်ဘီတယောက်ကလည်းရေးသားထားပါတယ်။ဘူးတီတောင်မျိုးအခြေဆိုင်စစ်ကောင်စီတရင်တပ်ဖွဲ့တွေကိုအေဖကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေပြီးနေ့လယ်နားရီလောက်မှာအမြောက်တပ်ကအတွဲလိုက်တုံးတွေအဆက်မပြတ်ပစ်တဲ့အတန်ကိုညမိုးချုပ်တဲ့အထိကြားနေရတယ်လို့ဒေသခံတယောက်ကပြောပါတယ်။ဘူးတီတောင်မှာစကက15လက်အောက်ခံတရင်တပ်ဖွဲ့တွေအပြင်နေချသောတပ်ဖွဲ့ခွေနခခသုံးနဲ့နခခရှိတို့ဟာစစ်ကောင်စီလက်အောက်မှာကျန်ရှိနေပါသေးတယ်။ဧပြီလ20ရက်နေ့စပြီးဘူတီတောင်ကတမစကခ15နဲ့တရင်95ကိုအရခတက်တော်ကထိုးစစ်ဆင်တိုက်ခိုက်နေပြီးဧပြီလ24ရက်နေ့နေ့လယ်ပိုင်းကစကခ15လက်အောက်ခံခမရ965ကိုအရခတက်တော်ကဒရုန်းနဲ့ပုံကျတိုက်ခိုက်ခဲ့တယ်လို့သတင်းရင်းမြစ်တွေကဆိုပါရယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်ပြည်တွင်းသတင်းတစ်ပုဒ်အနေနဲ့ကတော့မြန်မာနိုင်ငံတွင်း
Nia Sunkwa Tepi Yadu Yi Dreha, Sanchi Din Salah Mnita Nibi, Lu Yi Nidatama Kudan Nibadi Shila Nidilu, Kula Tamaka Lutajin Sana Musaya, Mahamiji Yung, Yuan Ochaga, Nyamanangan Lutajin Sana Musaya Achini Siyin Kazama Topian Tabari. Rakhai Pini Nen, Chimpi Nen Palawa Mnune Dima, Pikhe Re Ne, Noomba Langa Ne Sabi Pianle Pipoa Kere Patipakare Jaung, Oyin Sunkwa Tepi Yadu Yi Dreha, Kaman Chi Ha, Tatin Chao Dongjo Ti Mnita Lare Lu Sobari. နောက်ထပ်တစ်ခုနဲ့ဖြစ်ပွားရေးလာကစစ်တပ်ကအာဏာသိမ်းယူမှုအပြီးဖြစ်ပေါ်လာတဲ့ပဋိပက္ခနဲ့မလုံခြုံမှုတွေကြောင့်တနိုင်ငံလုံး၂ရက်စကထွက်ပြရတဲ့လူရေအတွက်ဟာမြေတပ်မ၆တန်းနီးပါးတိရှိပြီးလက်ရှိမှာတော့မြေတပ်မကိုတန်းတီမြစ်တက်လာခဲ့ရလို့ UN အိုချမြန်မာနိုင်ငံလူသားချင်းစာနာမှုဆိုင်ရာအခြေအနေအစီရင်ခံစာမှာဖော်ပြထားပါတယ်။နိုင်ငံရဲ့အရှိတောင်ပိုင်းမှာစစ်ကောင်စီနဲ့လက်နက
ဖာပွန်နဲ့မြဝတီမြို့နယ်တွေမှာအပြင်းထန်ဆုံးဖြစ်ခဲ့တယ်လို့ရွနဲ့အိုချာရဲ့စီရင်ခန်းစာမှာဖော်ပြထားပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့အမေရိကန်နိုင်ငံချားရေးဝန်ကြီးအန်တိုနီဘလင်ကင်ဦးဆောင်တဲ့အမေရိကန်ကိုယ်စားလှယ်အဖွဲ့ထွက်ခွာသွားပြီးနောက်တရုတ်ဂျက်လီရင်တွေဟာထိုင်ဝမ်ရေလက်ကြားကိုဖျက်ချော်ပြန်တန်းခဲ့တယ်လို့ဂါဒီယန်သတင်းကဖော်ပြပါတယ်။အမေရိကန်နိုင်ငံချားရေးဝန်ကြီးရဲ့သုံးရက်ကြာတရုတ်နိုင်ငံခရီးစဉ်အဆုံးသတ်ပြီးနောက်မှာစီးရဲလှုပ်ရှားမှုကိုတရုတ်ကအခုလိုတုံ့ပြန်လှုံ့ဆော်လာတာဖြစ်ပါတယ်။အမေရိကန်နိုင်ငံချားရေးဝန်ကြီးဘလင်ကင်ဟာတရုတ်သမ္မတရှီအပါအဝင်တရုတ်ထိုက်တန်အရာရှိတွေနဲ့ဆွေးနွေးပြီးနောက်ပေကျင်းကပြန်လည်ထွက်ခေါ်ပြီးနိုင်ရီပိုင်းအကြမ်းမှာတရုတ်ကရုတ်တရက်စီးရဲလှုပ်ရှားမှုတွေပြုလုပ်ခဲ့တာဖြစ်ပြီးတရုတ်စစ်လေရင်တဒါစင်ဟာစနေနေ့ကထိုင်ဝမ်ကျွန်းအနီးဖြတ်ကျော်ပြန်တန်းခဲ့တာလို့ထိုင်ဝမ်သတင်းကထုတ်ပြန်ခဲ့ပါတယ်။အပိလ29ရက်နေ့မနက်ခင်းကဘလင်ကင်ဟာဝါရှင်တန်ကိုအပြန်လန်းဝင်ဟင်မှရှိနေစီမှာ SU-30 တိုက်လေရင်အပါအဝင်တရုတ်စစ်လေရင်22စင်းကိုတွေ့ရှိခဲ့ရပြီးအဲ့ဒီထက်က22စင်းဟာနင်းနမိတ်ကြားခံမီကိုဖြတ်ကျော်တောက်ခဲ့တာလို့ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကပြောဆိုပါတယ်။ဘလင်ကန်ဟာတရုတ်နိုင်ငံရောက်ရှိနေစဉ်ရေလက်ကြားတခြားညင်ချမ်းရေးနဲ့တင်းညင်ရင်းကိုထိမ့်သိမ့်တာရဲ့အရေးပါမှုကိုအလေးပေးပြောကြားခဲ့ပါတယ်။နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုံးလွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။